မြန်မာနိုင်ငံသူနိုင်ငံသားပေါင်း PNDA အသွေးသွေးကကင်ဝေးပြီးကိုယ်စိတ်နှဘာလုံခြုံရေးချမ်းကြပါစေလို့ PVTV ဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်တော်ရိမ်မော။ဒီနေ့မေ30ရက်ကြာသတင်းတွေအတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့ SOG အထူးစစ်ဆင်ရေးတပ်ဖွဲ့ရဲ့အခြေခံစစ်တင်နှံအပတ်စဉ်၄တင်နှံစင်ပွဲပြုလုပ်ခဲ့တဲ့သတင်း။ချင်းပြည်မြို့၄မြို့ကကာကွယ်ရေးတပ်ဖွဲ့တွေစုစည်းပြီးချင်းလန်းကာကွယ်ရေးတပ်ဖွဲ့အတိုင်းအဖြစ်တိစောက်မယ်ဆိုတဲ့သတင်း။တောင်ဩကလာမြို့နယ်ကအကြမ်းဖက်စစ်တပ်ပိုင်းမြဝတီဘန်ကိုရန်ကုန်တော်လှန်ရေးတပ်တွေကလက်ပစ်ပုံနဲ့ပြစ်သွင်းတိုက်ခိုက်ခဲ့တဲ့သတင်း။မြန်မြွနယ်မှာရိတ်ခါလာရှာတဲ့အကြမ်းဖက်စစ်ကောင်စီတပ်သား15ဦးကိုအနီးကပ်တိုက်ခိုက်ရာရန်သူတပ်သား2ဦးသေဆုံးခဲ့တဲ့တဲ့မုံရွေးတုတ်ကိတ်အနီးခရီးသွားပြည်သူတွေအနိုင်ကျစစ်ဆေးနေတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကိုတိုက်ခိုက်မှုအတွင်းရန်သူတပ်သား3ဦးသေဆုံးခဲ့တဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လိုင်းရင်စနပြလူထုသပိတ်တဲ့နေဝယ်ဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့ SOG အထူးစစ်ဆင်ရေးတပ်ဖွဲ့ရဲ့အခြေခံစစ်တင်နှံအပတ်စဉ်လေးတင်တန်းစင်ပွဲပြုလုပ်ခဲ့တဲ့သတင်းမှာအမျိုးသားညွေအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းစစ်သေးတာအခွဲအမတ်စဉ်3 Special Operation Group SOG ရဲ့အထူးစစ်ဆင်ရေးတပ်ဖွဲ့ရဲ့အခြေခံစစ်တင်နှံအပတ်စဉ်လေးတင်တန်းစင်ပွဲကိုမေ25ရက်ကတိုင်ရင်နယ်မြေမှာပြုလုပ်ခဲ့ပါတယ်အကြမ်းစစ်ဆေးရေးတပ်ဖွဲ့အနေနဲ့တောင်ပိုင်းစစ်သေးတာအတွင်းမဟာမိတ်ပူပေါင်းတပ်ဖွဲ့များနဲ့စစ်အင်အားတိုးချဲ့တာတိုက်ပွဲဖော်ဆောင်တာနေမြေစုံမထိန်ချုပ်ရေးများကိုစောင့်ရွက်နေတယ်လို့လည်းအသိပေးထားပါဗျ။ဆက်လက်ပြီးတော့တင်ဆက်ပေးမယ့်သတင်းကတော့ချင်းပြည်မြို့လေးမြို့ကကာကွယ်ရေးတပ်ဖွဲ့တွေစုစည်းပြီးချင်းလန်းကာကွယ်ရေးတပ်ဖွဲ့ဓာတ်အဖြစ်တည်ဆောက်မယ်ဆိုတဲ့သတင်းမှာချင်းပြည်နယ်ဒိုင်ဒေသလေးမြို့နယ်ဖြစ်တဲ့မင်းတက်မတူပီကမ်ပလက်နယ်ပလဲဝလေးမြို့နယ်ကကာကွယ်ရေးတပ်ဖွဲ့တွေစုပေါင်းပြီးချင်းလန်းကာကွယ်ရေးတပ်ဖွဲ့ဓာတ်အဖြစ်တည်ဆောက်သွားမယ်လို့ဒိုင်ဒေသတရကောင်စီဒိုင်ရီဂျနယ်ကောင်စီကမနေ့ကထုတ်ပြန်လိုက်ပါတယ်။ဒိုင်ဒေသပြည်လဲပေါင်းစီနိုင်ရေးပထမအကြိမ်ပြည်သူညီလာခံကိုမေ16ရက်နဲ့19ရက်နှစ်ရက်တာပြုလုပ်ခဲ့ပြီးနောက်အခုလိုဒိုင်နယ်မြေတွေပြန်လဲပေါင်းစီဖို့စတဲ့သဘောတူညီမှုတွေရရှိခဲ့တယ်လို့ဆိုပါတယ်။ဒါတိသန္ဓရကောင်စီအနေနဲ့ပြည်သူတရက်လုံးဆင်နွှဲနေတဲ့ဆရာနာရှင်ကြဆုံရေးဖက်ဒရယ်ဒီမိုကရေစီရရှိရေးတို့အတွက်ချင်းအမျိုးသားစီလုံးညီညွတ်ရေးချင်းပြည်တည်ထောင်ရေးတို့မှလက်တွဲပူးပေါင်းသွားမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆက်လက်ပြီးတင်ဆက်ပေးမှာကတော့တောင်ဩကလာမြို့နယ်ကအကြမ်းဖက်စစ်တပ်ပိုင်းမြဝတီဘန်ကိုရန်ကုန်တော်လှန်ရေးတပ်တွေကလက်ပစ်ပုံးနဲ့ပြစ်သွင်းတိုက်ခိုက်ခဲ့တဲ့တဲ့မှာရန်ကုန်တိုင်းတောင်ဩကလာပမြို့နယ်ဝေဇယန္တာလက်မပေါ်မှာရှိတဲ့အကြမ်းဖက်စစ်တပ်ပိုင်းမြဝတီဘန်ကိုရန်ကုန်အာမေနဲ့အနောက်ပိုင်းခရိုင်ပကဖားတို့ကလက်ပစ်ပုံးနဲ့ပြစ်သွင်းတိုက်ခိုက်မှုမနေ့ကပြုလုပ်ခဲ့ပါတယ်ရန်သူစစ်တပ်ပိုင်းမြဝတီဘန်မှာအခြေချတပ်ဆွဲနေတဲ့အကြမ်းဖက်စစ်သားတွေကိုမေ29ရက်ည6:45မိနစ်အချိန်မှာပြင်းအမြင့်လက်ပစ်ပုံနဲ့ထိရောက်စွာတိုက်ခိုက်နိုင်ခဲ့တဲ့အတွက်လုံခြုံရေးစောင့်တပ်သားတွေထိခိုက်သွားတယ်လို့အသိပေးထားပါတယ်။အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်နဲ့ဆက်ဆက်နေသူတွေအားလုံးနဲ့မတရားဥပဒေထုတ်ပြီးစစ်မှုထမ်းဥပဒေကိုအပိတ်အမြောက်ပြုလုပ်နေသူတွေကိုဆက်လက်တိုက်ခိုက်သွားမှာဖြစ်တယ်လို့ထုတ်ပြန်ချက်မှာအသိပေးထားပါတယ်။နောက်ထပ်သတင်းကတော့မြိုင်မြို့နယ်မှာရိတ်ခါလာရှာတဲ့အကြမ်းဖက်စစ်ကောင်စီတပ်သား15ဦးကိုအနီးကပ်တိုက်ခိုက်ရာရန်သူတပ်သား2ဦးသေဆုံးခဲ့တဲ့သတင်းမှာမကွေတိုင်းမြိုင်မြို့နယ်ကန်တော်မစာတင်ကျောင်းရဲ့တောင်ဘက်မှာထွက်လာပြီးရိတ်ခါလာရှာတဲ့အကြမ်းဖက်စစ်ကောင်စီတပ်သား15ဦးကိုမေ29ရက်မနက် 8:40 မိနစ်မှာပြည်သူ့ကာကွယ်ရေးတပ်တွေပူးပေါင်းပြီးလက်နက်ငယ်တွေနဲ့အနီးကပ်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ Young Force UG ကထုတ်ပြန်လိုက်ပါတယ်အကြမ်းဖက်စစ်ကောင်စီတပ်သားတွေကိုမီတာ40အကွာမှာအနီးကပ်ပစ်ခတ်တိုက်ခိုက်နိုင်ခဲ့ပြီးအကြမ်းဖက်တပ်သား2ဦးနေရာမှာပင်သေဆုံးခဲ့ကာတရားရရှိသူအရေးအတွက်ကိုစုံစမ်းနေတယ်လို့ပြောပါရယ်အဆိုပါတိုက်ခိုက်မှုကိုပခုတ်ကူမြို့နယ်အခြေစိုက်စုဖွဲ့မှုတိုင်ရင်တပ်ဖွဲ့ Aquat People Defense Force ပခုတ်ကူ People Defense Force PPDF ပခုတ်ကူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နှင့်သူရင် TR ပခုတ်ကူမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နှင့် Young Force UG ပခုတ်ကူ Ranger ပခုတ်ကူ Hunter ပခုတ်ကူ Underground Force မြိုင်ပကပတိုင်ရင်နှင့်နဲ့ Justice Revolution Force စတဲ့ပြည်သူ့ကာကွယ်ရေးတပ်တွေပူးပေါင်းပြီးတိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်
ထမန်တင်ဆက်ပေးခြင်းတဲ့တရင်ကတော့မုံရွေးတုတ်ကိအနီးခရီးသွားပြည်သူတွေကိုအနိုင်ကျဆစ်စေနေတဲ့အကြံဖက်စစ်ကောင်စီတပ်သားတွေကိုတိုက်ခိုက်မှုအတွင်းရန်သူတပ်သား3ဦးသေဆုံးခဲ့တဲ့တရင်ပေါ့စကိုင်းတိုင်းမုံရွာခရိုင်6ဦးမြို့နယ်မုံရွေးတုတ်ကိအနီးလမ်းသွားလမ်းလာပြည်သူကားတွေကိုတားဆီးဆစ်စေအနိုင်ကျင့်နေတဲ့အကြံဖက်စစ်ကောင်စီတပ်သားတွေကိုပြည်သူကားကွယ်ရေးတပ်တွေကမေ29ရက်မနေ့9:19မိနစ်မှာမိုက်ဆွဲတိုက်ခိုက်ခဲ့တယ်လို့ People Defense Force South မုံရွာ V4 မှထုတ်ပြန်လိုက်ပါတယ်မြပလဲအကြံဖက်စစ်ကောင်စီကိတ်ကထွက်လာပြီးမုံရွေးတုတ်ကိအနီးပြည်သူတွေကိုအနိုင်ကျင့်နေတဲ့အကြံဖက်စစ်ကောင်စီတပ်သားတွေကိုဝင်ရောက်ပစ်ခတ်တိုက်ခိုက်ဖို့မဟာမိတ်ရဲဘော်တွေကတွားရောက်စောင့်ဆိုင်စဉ်အကြံဖက်တပ်သား3ဦးမှမရောက်မလဲနဲ့အစင်သင့်ပြင်ဆင်ထားတဲ့မိုင်းပွင့်ပေါ်ကိုရောက်လာတာကြောင့်ဗရီတာမိုင်း3လုံးနဲ့ဥစွာဖောက်ခွဲတိုက်ခိုက်ခဲ့တာကြောင့်3ဦးနေရာမှာတင်ပွဲချင်းပြီးလဲကျသေဆုံးခဲ့တယ်လို့ဆိုပါတယ်အကြံဖက်စစ်ကောင်စီတပ်သား3ဦးသေဆုံးပြီးနောက်အကြံဖက်တပ်သားတွေကကြောက်လန့်တကြားလမ်းဘေးဝဲရာကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ရန်တပ်ပစ်ခတ်ခဲ့တယ်လို့ဖော်ပြထားပါတယ်။ရန်တပ်ပစ်ခတ်နေတဲ့အကြံဖက်စစ်ကောင်စီတပ်သားတွေအနီးမှာပြည်သူအများအပြားရောက်ရှိနေတာကြောင့်ပြည်သူကာကွယ်ရေးရဲဘော်တွေဝင်ရောက်ပစ်ခတ်တိုက်ခိုက်ဖို့အခက်အခဲတွေကြောင့်မရှင်ကိုဖျက်သိမ်းပြီးမဟာမိတ်ရဲဘော်တွေအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်။ပြည်သူတွေအနေနဲ့လမ်းပေါ်မှာအကြမ်းဖက်တပ်သားတွေရှိနေစဉ်အနည်းကမနေဘဲအတက်နိုင်ဆုံးရှောင်ရှားကြဖို့မဖြစ်မနေခရီးသွားလာနေကြတဲ့ခရီးသွားပြည်သူတွေအနေနဲ့ကယူတဆိုင်သွားလာကြဖို့နဲ့ပြည်သူကာကွယ်ရေးအဖွဲ့တွေရဲ့ထုတ်ပြန်ကြေညာချက်တွေကိုလေးစားလိုက်နာကြဖို့အထူးမြတ်တာရက်ခံအပ်ပါတယ်လို့ဖော်ပြထားပါတယ်အဆိုပါတိုက်ခိုက်မှုကိုအမျိုးသားညိုရေးအစိုးရကာကွယ်ရေးဝန်ကြီးဌာနမုံရွာခရိုင်အမှတ်7တပ်ရင်းဖြစ်တဲ့ People Defense Force South မုံရွာတပ်ခွဲ1နဲ့အတူမုံရွာခရိုင်တပ်ရင်း7တပ်ခွဲ3တပ်စု2 Youth Vanguard Revolution Force မုံရွာခရိုင်တပ်ရင်း24တပ်ခွဲ1တပ်ခွဲ2ကနောင်မင်းသားကြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့စတဲ့ပြည်သူ့ကာကွယ်ရေးတပ်တွေပူးပေါင်းပြီးတိုက်ခိုက်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆက်အနာရှင်အမြင့်ပြတ်ချင်းမုံရင်လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာပါ။ရမပင်မြို့နယ်ရဲ့နောက်ပြမလှည့်ကြီးဒီတော်လှန်ရေးတပိတ်စစ်ကြောင်းကအကြံဖက်စစ်တပ်ကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လှန်ပြည်သူတွေက China Stop Trying to Operate Myanmar 1BOM Myanmar Yanse Copa Limited ဆိုတဲ့စာသားကိုကန့်ဆောင်ပြီးအကြံဖက်စစ်တပ်ကြရှုံရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါတယ်။ရမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ကဒီကနေ့မှအကြံဖတ်စစ်တပ်ကြရှုံ၏အဖြစ်နဲ့ချီတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါသည်။ဆန္ဒပြတော်လှန်ပြည်သူတွေကရမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စာသားကိုကင်ဆယ်ပြီးအကြံဖတ်စစ်တပ်ကြရှုံ၏ဟစ်ကြွေးမှုတွေနဲ့ချီတက်ဆန္ဒပြလှည့်လည်ခဲ့ကြတာပါ။ရမပင်မြို့နယ်မှာအွန်လိုင်းလွှင့်မြည်တောင်းသွင်းနေတပိတ်စစ်ကြောင်းနဲ့ရမပင်စလင်းကြီးရွာပေါင်းစုံတပိတ်ကအကြံဖတ်စစ်တပ်ကြရှုံ၏ဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါသည်။ဆန္ဒပြတော်လှန်ပြည်သူတွေကအောင်လာလွတ်မြေတောင်းသွင်းနေတဲ့ပိတ်စစ်ကြောင်းဆိုတဲ့စာသားကိုကင်ဆယ်ပြီးအကြံဖတ်စစ်တပ်ကြရှုံရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါ။ဆန္ဒပြတော်လှန်ပြည်သူတွေဟာနေမြင်မငြိမ်သက်မှုတွေကြားရတဲ့ကနေအကြံဖတ်စစ်တပ်ကြရှုံရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြတာပဲဖြစ်ပါတယ်။ဒါကတော့မေ30ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။